မင်္ဂလာပါခင်ဗျာကျွန်တော်ကဒီနေ့သင်ခန်းစာလေးမှာဆိုရင် Photoshop နဲ့စာရွက်တန့်တဲ့နီလန်းလေးကိုကျွန်တော်ဒီသင်ခန်းစာလေးမှာတင်ပြပေးသွားမှာဖြစ်ပါတယ်တခါလေးမှာကိုက print ထုတ်ပေးရတော့မယ်ကိုလာအပ်တဲ့ customer တွေကနေပြီးတော့မှ print ထုတ်ချင်တဲ့စာရွက်လေးကိုဖုန်းနဲ့ကျွန်တော်တို့ဓာတ်ပုံလေးရိုက်ပြီးတော့မှယူလာခဲ့တယ်ပေါ့နော်အဲ့တော့ဒီစာရွက်လေးကိုကျွန်တော်တို့ print ထုတ်ပေးပါဆိုပြီးတော့ပြတဲ့အချိန်မှာသူတို့ရိုက်လာတဲ့စာရွက်ကြီးကကျွန်တော်တို့မတန့်တဲ့ပုံစံမျိုးတွေကျွန်တော်တို့ဖြစ်နေတယ်အယောင်ကာလာတွေဝင်နေတာမျိုးတွေစာရွက်ကကျွန်တော်တို့ခောက်ချိုးရာတွေပါနေတာမျိုးတွေပေါ့နော်ဒီလိုအခါမျိုးမှာဆိုကျွန်တော်တို့ print ထုတ်ပေးရတာတိတ်ပြီးတော့အဆင်မပြေဘူးအဲ့တော့ print ထုတ်လို့အဆင်ပြေအောင်ကျွန်တော်တို့ Photoshop နဲ့ပြန်ပြီးတော့မှစာရွက်လေးကိုတန်ရှင်းတည့်ရမှုဖြစ်သွားအောင်ကျွန်တော်တို့ပြုပြင်ပေးဖို့လိုပါတယ်ဒါလေးကိုလက်တွေ့ပြပေးဖို့ရာအတွက်ကျွန်တော် Photoshop software လေးဖွင့်လိုက်မယ် Photoshop software ဖွင့်လာပြီဆိုရင်เนาะကျွန်တော်တို့ကိုပြုပြင်ခြင်းနဲ့စာရွက်လေးကိုအရင်ဆုံးခေါ်မယ်ပေါ့နော်အဲ့တော့ကျွန်တော်ကတော့ဒီမှာကနမူနာပြပေးဖို့ရာအတွက်ညစ်ပတ်နေတဲ့စာရွက်လေးတွေကျွန်တော် download ဆွဲထားတာလေးရှိတယ်အဲ့ဒါလေးတွေကိုကျွန်တော်သွားပြီးတော့ခေါ်လိုက်ပါမယ် file ထဲကနေပြီးတော့မှ open ဆိုတာလေးနှိပ်ပြီးတော့မှကိုယ့်ရဲ့ computer ထဲမှာရှိနေတဲ့ကိုပြုပြင်ခြင်းတဲ့ဓာတ်ပုံလေးတွေကိုခေါ်လိုက်လို့ရပါတယ်အဲ့တော့ကျွန်တော်ကတော့ဒီထဲကနေပြီးတော့မှဒီရဲ့စာရွက်လေးရဲ့ပြီးရင်နောက်ထပ်ကျွန်တော်ဒီအောက်နားလေးမှာဒီစာရွက်လေးရယ်ပေါ့နော် control လက်က V ပုံလေးနှစ်ပုံလုံးကိုဆက်လက်ပေးလိုက်ပါတယ် open နဲ့ဖွင့်ကြည့်လိုက်မယ်အဲ့တော့အခုဒီမှာဆိုရင်ကျွန်တော်ဖွင့်လိုက်တဲ့အချိန်မှာဒီရဲ့စာရွက်လေးနှစ်ရွက်မှာဆိုရင်ကျွန်တော်တို့လုံးဝ print ထုတ်ဖို့အဆင်မပြေနေဘူးပေါ့နော်အဲ့တော့ဒီစာရွက်လေးမှာဆိုကျွန်တော်တို့ခောက်ချိုးရာတွေပါနေတယ်အယောင်အစွန်းအထင်းလေးတွေနည်းနည်းလေးပါနေတယ်ဒီဘက်ကစာရွက်မှာဆိုရင်လည်းဒီလိုပဲကျွန်တော်တို့ညစ်ပတ်နေတဲ့နေရာတွေအစွန်းအထင်းတွေကျွန်တော်တို့ဖြစ်နေတယ်အဲ့တော့ဒါကိုကျွန်တော်တို့က print ထုတ်တဲ့အချိန်မှာဒီရဲ့အစွန်းအထင်းလေးတွေပါမသွားအောင်ကျွန်တော်တို့ပြန်ပြီးတော့မှစာရွက်လေးကိုတက်တက်ရရလေးဖြစ်အောင် Photoshop နဲ့ပြန်ပြီးတော့ edit ပြုလုပ်တဲ့နီလန်းလေးပါเนาะအဲ့တော့ဒီရဲ့စာရွက်လေးကိုကျွန်တော်တို့ကတန်ရှင်းတရားမှုလေးဖြစ်သွားအောင်စာရွက်ကိုပြန်ပြီးတော့တန့်ကျင်တဲ့အခါမှာဆိုရင်လက်ရှိဒီရဲ့စာရွက်ကကျွန်တော်တို့ resolution ဘယ်လောက်ရှိလဲတစ်ချက်ကျွန်တော်တို့ကြည့်ပေးပါမယ်ဒီပုံကိုကျွန်တော်တို့မြင်ကွင်းချဲကြည့်လိုက်တဲ့အခါမှာနည်းနည်းလေးပဲမြင်ကွင်းဆွဲချဲလိုက်တဲ့အခါမှာဆိုရင်ကိုပဲစလုံးတွေကကျွန်တော်တို့မှုံဝါးသွားတာကိုတွေ့ရတယ်အဲ့တော့ဒီပုံရဲ့ကျွန်တော်တို့ resolution ကိုသိချင်တယ်ဆိုရင် keyboard က control ရယ် alt ရယ် i ရယ်ကိုတွဲပြီးတော့မှနှိပ်လိုက်တယ်ဆိုရင်เนาะကျွန်တော်တို့ image size ဆိုတဲ့နေရာမှာ resolution ကြည့်လို့ရပါတယ်လက်ရှိဒီပုံရဲ့အနေထားအရဆိုကျွန်တော်တို့က resolution က82ပဲရှိတယ်အဲ့တော့ဒါကြောင့်ကျွန်တော်တို့ကမြင်ကွင်းကိုနည်းနည်းလေးဆွဲချဲလိုက်တာနဲ့တပြိုင်နက်စာတွေကပုံဝါးသွားတာကိုတွေ့ရပါတယ်ဒါကြောင့်ဒီနေရာမှာကျွန်တော်တို့ resolution ကို300ပြင်ပေးလိုက်ပါမယ် okay နှိပ်ပေးလိုက်မယ် okay နှိပ်လိုက်တာနဲ့တပြိုင်နက်ကျွန်တော်တို့စာရွက်လေးက resolution 300ပြင်လိုက်တဲ့အတွက်နည်းနည်းလေး size ပိုကြီးသွားတာကိုတွေ့ရတယ်မြင်ကွင်းချဲကြည့်လိုက်တဲ့အခါမှာဆိုလဲအစောနာအထက်ပို့ပြီးတော့မှမြင်ကွင်းကိုချဲလို့ရသွားတာကိုတွေ့ရပါလိမ့်မယ်အဲ့တော့ဒီပုံစံလေးကျွန်တော်တို့ကရသွားပြီဆိုရင်เนาะဒီပုံကိုကျွန်တော်တို့ control ရယ် J ရယ်နှိပ်ပြီးတော့မှ layer လေးအသစ်တစ်ခုပွားလိုက်ပါမယ်ဘာကြောင့် layer ပွားလိုက်လဲဆိုရင်တော့ P4 နဲ့ Apta အားလုံးပြင်ပြီးသွားတဲ့အချိန်မှာနှိုင်းယှဉ်ပြီးတော့ကြည့်ကျင်တာဖြစ်တဲ့အတွက် control J နဲ့ layer လေးပွားလိုက်တာဖြစ်ပါတယ်တကယ်လို့ layer မပွားဘဲနဲ့ပြင်လဲဘာမှတော့မဖြစ်ဘူးเนาะအဲ့တော့ဒီမှာတော့ကျွန်တော်က control ရယ် J ရယ်ကိုနှိပ်ပြီးတော့ layer အသစ်တစ်ခုပွားလိုက်ပါတယ်ပြီးရဒီရဲ့စာရွက်မှာကျွန်တော်တို့ခောက်ချိုးရာလေးတွေပါနေတာကိုပျောက်သွားအောင်ပြင်ဖို့ရာအတွက် keyboard ကနေပြီးတော့ control ရယ် N ရယ်ကျွန်တော်တို့တွဲပြီးတော့မှနှိပ်ပေးလိုက်ပါမယ် control နဲ့ N နဲ့ကိုကျွန်တော်တို့နှိပ်လိုက်တာနဲ့တပြိုင်နက် level ဆိုတဲ့ဘောက်လေးကြာလာပါလိမ့်မယ်တကယ်လို့ဒီရဲ့ level ဆိုတဲ့ဘောက်လေးကို control ရယ် N ရယ်နှိပ်ပြီးတော့မှမခေါ်တတ်ဘူးဆိုရင်လည်းရတယ်ကျွန်တော်တို့ image menu တွေကနေပြီးတော့ adjustment နဲ့ကိုလာပြီးတော့မှ level ဆိုတာလေးကိုနှိပ်ပြီးတော့လည်းဒီဘောက်လေးကိုခေါ်လို့ရပါတယ်အဲ့တော့ဒီရဲ့ဘောက်လေးပွင့်လာပြီဆိုရင်တော့ဒီဘောက်ထဲမှာကျွန်တော်တို့မင်းစုပ်တန်လေးတွေရှိပါတယ်အမဲရောင်မင်းစုပ်တန်လေးရဲ့ဒီဘက်ချမ်းကအဖြူရောင်မင်းစုပ်တန်လေးရဲ့ကိုကျွန်တော်တို့ကအသုံးပြုပြီးတော့မှဒီမှာကျွန်တော်တို့ပါနေတဲ့ခောက်ချိုးရာလေးကိုပြောက်အောင်လုပ်မှာဖြစ်ပါတယ်အဲ့တော့ဒီမှာကျွန်တော်တို့အမဲရောင်မင်းစုပ်တန်လေးရှိမယ်အဖြူရောင်မင်းစုပ်တန်လေးရှိမယ်ကျွန်တော်တို့ကစာရွက်ကိုဖွေးအတန်သွားအောင်ပြုလုပ်ချင်တာဖြစ်တဲ့အတွက်အဖြူရောင်မင်းစုပ်တန်လေးကိုယူလိုက်ပါတယ်ပြီးရင်တော့စာရွက်ထဲမှာညစ်ပတ်နေတဲ့အစွန်းအထင်းနေရာလေးကိုကလစ်တစ်ချက်ထောက်ပေးလိုက်ပါမယ်ကိုပြုတ်ပြင်ခြင်းမဲ့စာရွက်ထဲမှာရှိနေတဲ့အစွန်းအထင်းတွေဖြစ်နေတဲ့အမဲဆုံးအယောင်နေရာပေါ့နော်အညစ်ပတ်ဆုံးအယောင်နေရာလေးကိုကလစ်တစ်ချက်ထောက်ပေးရမှာဖြစ်ပါတယ်
ကလစ်ထားလိုက်တာနဲ့တပြိုင်တည်းဒီမှာတစ်ချက်ကြည့်လိုက်ပါမယ်ကျွန်တော်တို့စာရွက်ထဲမှာခောက်ချိုးရာတွေလုံးဝပျောက်သွားပြီးတော့မှလုံးဝစာရွက်လေးကဖြူတန့်သွားတာကိုတွေ့ရပါလိမ့်မယ်ဒါလေးကြိုက်သွားပြီဆိုရင်တော့ okay လေးနှိပ်လိုက်ပါမယ်မြင်ကွင်းလေးနည်းနည်းချက်ကြည့်လိုက်ပါမယ်ဒါဆိုရင်တော့ကျွန်တော်တို့အတွက်တော်တော်လေးအဆင်ပြေသွားတာကိုတွေ့ရပြီပေါ့နော် print ထုတ်ဖို့အတွက်အစောနာအနေထားနဲ့စာရင်ဒီပုံစံအနေထားလေးဆိုရင်ကိုပဲတော်တော်အဆင်ပြေနေပြီအဲ့တော့ဒါလေးကိုကျွန်တော်တို့ကထပ်ပြီးတော့မှစလုံးလေးတွေရဲ့ပို့ပြီးတော့မှကြည်လင်ပြသမှုလေးဖြစ်အောင်ပြုလုပ်ချင်တယ်ဆိုရင် filter တွေကနေပြီးတော့မှ sharpen ဆိုတဲ့ထဲကိုသွားပြီးတော့ action mask ဆိုတာလေးနှိပ်ပြီးတော့မှကျွန်တော်တို့စလုံးလေးတွေရဲ့ကြည်လင်ပြသမှုကိုအားကောင်းသွားအောင်ကျွန်တော်တို့ဒီနေရာလေးတွေမှာကျွန်တော်တို့ကတိုးအလျှော့လုပ်ပြီးတော့မှပြင်လိုက်လို့ရတယ်အဲ့တော့ဒီမှာတော့ကျွန်တော်တို့ကဒီ setting လေးတွေဘယ်လောက်ထားပါဆိုပြီးတော့ပုံသေးကျွန်တော်တို့မရှိဘူးကိုယ့်ရဲ့ပုံလေးနဲ့ live ဖတ်တဲ့ setting အနေအထားလေးကိုကျွန်တော်တို့ကိုယ်တိုင်ချိန်ဆပေးလို့အတိုးအလျှော့လေးတွေလုပ်ပေးလို့ရပါတယ်အဲ့တော့ကိုကြိုက်တဲ့အနေအထားလေးရသွားပြီဆိုရင်တော့ okay နှိပ်လိုက်ပါမယ်ဒါဆိုရင်တော့စလုံးလေးတွေကအစောနာထက်ပို့ပြီးတော့မှကြည်လင်ပြသမှုလေးရှိလာတာကိုတွေ့ရပါလိမ့်မယ်အဲ့တော့ဒါအောင်မှကျွန်တော်တို့ကတိတ်ပြီးတော့စိတ်တိုင်းမကြသေးဘူးတိထက်ပို့ပြီးတော့မှစလုံးလေးတွေကိုကြည်လင်ပြသမှုပိုကအားကောင်းသွားအောင်လုပ်ချင်တယ်ဆိုရင် control ရဲ့ JL နှိပ်ပြီးတော့မှ layer လေးအသစ်တစ်ခုထပ်ပြီးတော့ပွားလိုက်မယ်ပွားပြီးသွားပြီဆိုရင်တော့ဒီရဲ့ layer လေးမှာဆက်လက်ပေးထားမယ်အပေါ်က blending option မုတ်ပြောင်းတဲ့နေရာလေးမှာ color မုတ်ပြောင်းတဲ့နေရာလေးမှာ overlay ဆိုတာလေးပြောင်းထားမယ်ပြီးရင်တော့ filter တွေကနေပြီးတော့မှ other ဆိုတဲ့ထဲကိုဝင် height back ဆိုတာလေးထည့်လိုက်ပါမယ်ဒါဆိုရင် height back ထည့်လိုက်တယ်ဆိုရင်တော့သူကစလုံးလေးတွေကပို့ပြီးတော့မှမဲလာပြီးတော့မှတိတာထင်ရှားလာတာကိုတွေ့ရပါလိမ့်မယ်ကိုကြိုက်တဲ့အနေထားလေးရလာပြီဆိုရင်တော့ okay လေးနှိပ်ပေးလိုက်မယ်ဒါဆိုရင်ကျွန်တော်တို့တော်တော်လေးအဆင်ပြေနေတာကိုတွေ့ရပါတယ်အဲ့တော့ဒီပုံအနေထားလေးကျွန်တော်တို့ကအဆင်ပြေသွားပြီကြိုက်တဲ့မှုလေးရှိသွားပြီဆိုရင်ဒီပုံကို print ထုတ်ဖို့ရာအတွက်ကျွန်တော်တို့ကို print ထုတ်မဲ့စာရွက်လေးတွေကိုဆွဲထည့်ပေးရမှာဖြစ်ပါတယ်ဒါကြောင့်လက်ရှိကျွန်တော်တို့ပြင်ထားတဲ့ layer လေးတွေကိုပေါင်းပြလိုက်မယ် control လက်ကဖိထားမယ် layer တစ်ခုချင်းကလစ်ထောက်ပြီးတော့မှနှစ်ခုလုံးအောင်ဆက်လက်ပေးလိုက်မယ်ပြီးရင်တော့ control နဲ့ e နဲ့ကိုနှိပ်ပြီးတော့ layer လေးပေါင်းလိုက်ပါမယ် layer ပေါင်းပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဒီမှာ background layer ဆိုတာလေးကကျွန်တော်တို့စာရွက်မတန့်ခင်မူရင်းပုံလေးဖြစ်ပါတယ်ဒီရဲ့ပုံလေးကတော့ကျွန်တော်တို့ပြင်ထားတဲ့ပုံလေးပါအဲ့တော့မျက်စိလေးမိတ်ကြည့်လိုက်မယ်ဒါကမူရင်းပုံဒါကကျွန်တော်တို့ပြင်ထားတဲ့ပုံပြင်ထားတဲ့ပုံနဲ့မူရင်းပုံနဲ့ကျွန်တော်တို့အရန်ကိုမှကွာသွားတာကိုတွေ့ရပါလိမ့်မယ်ဒါတော့ဒီရဲ့စာရွက်လေးကို print ထုတ်မယ်ဆိုရင်ကျွန်တော်တို့က A4 စာရွက်နဲ့ print ထုတ်မှာလား legal စာရွက်နဲ့ print ထုတ်မှာလားကို print ထုတ်ချင်တဲ့စာရွက်လေးတွေကိုဆွဲထည့်ပေးရမှာဖြစ်ပါတယ်ဒါကြောင့်စာရွက်တစ်ရွက်ခေါ်လိုက်မယ် file ထဲကနေပြီးတော့ new A4 စာရွက်လေးနဲ့ print ထုတ်မှာဖြစ်တဲ့အတွက် A4 ကိုရွေးပြီးတော့မှ create ဆိုတာလေးလုပ်လိုက်ပါမယ်ပြီးရင်တော့ကျွန်တော်တို့ပြင်ထားတဲ့ဒီရဲ့စာရွက်လေးကိုဒီထဲကိုမောက်ရဲ့လက်ကလေးနဲ့အလွယ်တကူဖိဆွဲပြီးတော့မှထည့်လိုက်လို့ရတယ်ပြီးရင်တော့ဒီဘားတန်းလေးကနေပြီးတော့မှအပေါ်ဘားတန်းလေးကိုဒီလိုလေးပြန်ပြီးတော့မှအလွယ်တကူတင်ပေးလိုက်လို့ရပါတယ်ဒါဆိုရင်ဒီပုံလေးကကျွန်တော်တို့ A4 စာရွက်လေးတွေကိုအလွယ်တကူဆွဲထည့်ပြီးသွားပြီဖြစ်ပါတယ်အဲ့တော့ဒါလေးကိုကျွန်တော်တို့က control နဲ့ T နဲ့ကိုနှိပ်ပြီးတော့နည်းနည်းလေးစာရွက်လေးကိုကြီးလိုက်ပါမယ်ဒီဘက်ကိုနည်းနည်းလေးတိုးလိုက်မယ်ပေါ့နော်အဲ့တော့ arrow key လေးနဲ့လည်းချိန်ပြီးတော့တိုးလို့ရပါတယ်under လေးခောက်လိုက်ပါမယ်ဒါဆိုရင်တော့ကျွန်တော်တို့ A4 စာရွက်ထဲကိုဆွဲထည့်ပြီးသွားတာဖြစ်တဲ့အတွက်ဒီပုံလေးကကျွန်တော်တို့အလွယ်တကူ A4 စာရွက်နဲ့ control B ကိုနှိပ်ပြီးတော့မှကိုယ့်ရှိမှာရှိတဲ့ printer လေးနဲ့ချိတ်ဆက်ပြီးတော့အလွယ်တကူကျွန်တော်တို့ print ထုတ်လိုက်လို့ရသွားပြီဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ Photoshop နဲ့စာရွက်တန့်တဲ့နည်းလမ်းလေးဖြစ်ပါတယ်အဲ့တော့ဒါလေးကကျွန်တော်တို့တပုံပေါ့နော်အဲ့တော့နောက်ထပ်မတူညီတဲ့ပုံလေးတစ်ပုံကိုကျွန်တော်ထပ်ပြီးတော့မှဒီစာရွက်လေးကိုလည်းတန့်ပြပေးပါမယ်ဒီရက်စာရွက်မှာဆိုကျွန်တော်တို့ခေါက်ချိုးရာတွေပါနေတာတော့မဟုတ်ဘူးအစွန်းအထင်းတွေကျွန်တော်တို့ဖြစ်နေပါတယ်အဲ့တော့ဒီလိုမျိုးအစွန်းအထင်းတွေဖြစ်နေလို့ဆိုရင်လည်းကျွန်တော်တို့ print ထုတ်ခိုင်းတဲ့အချိန်မှာအဆင်မပြေပါဘူးเนาะအဲ့တော့ဒီပုံစာရွက်ပြန်ပြီးတော့မှတန့်ပေးပါမယ် control ရဲ့ JL နှိပ်ပြီးတော့ layer လေးပွားလိုက်ပါမယ်ပြီးရင်တော့ဒီပုံမှာအစွန်းအထင်းတွေဖြောက်ဖို့ရာအတွက် control ရဲ့ layer ကိုနှိပ်ပြီးတော့မှ level ဆိုတဲ့ဘောက်လေးခေါ်လိုက်ပါတယ်ပြီးရင်တော့မှင်ဆုပ်တံအဖြူရောင်လေးကိုယူပြီးတော့မှစာရွက်ထဲမှာအစွန်းအထင်းပါနေတဲ့နေရာလေးမှာကလစ်တစ်ချက်ထောက်လိုက်ပါမယ်အညစ်ပတ်ဆုံးနေရာမှာကလစ်တစ်ချက်ထောက်မယ်ပေါ့နော်ပြီးရင်တော့ okay လေးနှိပ်လိုက်ပါမယ်ဒါဆိုရင်တော့ကျွန်တော်တို့ဒီမှာအစွန်းအထင်းတွေတော့ပျောက်သွားတယ်စာရွက်လေးကကျွန်တော်တို့စလုံးလေးတွေကမမြင်ရတော့တာကိုတွေ့ရတယ်အဲ့တော့ဒီလိုမျိုးကျွန်တော်တို့စလုံးတွေကမှိန်သွားတယ်ဆိုရင်နောက်တစ်ခေါက် control ရဲ့ layer ထပ်ပြီးတော့နှိပ်ပါမယ်ဒီတစ်ခါကျွန်တော်တို့ဒီမှာမှင်ဆုပ်တံအမဲရောင်လေးကိုယူလိုက်ပါမယ်
စာရွက်ရဲ့အဖြူဆုံးနေရာမှာကလစ်တစ်ချက်ထောက်ပေးလိုက်တယ်ဆိုရင်တော့ကျွန်တော်တို့ဒီမှာစလုံးလေးတွေကအတိအသာထင်ရှားလာတာကိုတွေ့ရပါလိမ့်မယ်အဲ့တော့ဒီရဲ့ level ဆိုတဲ့ပေါက်ထဲမှာမင်းစုပ်တန်လေးနှစ်ခုကိုကျွန်တော်တို့ပြောင်းပြန်မှတ်ထားလို့ရတယ်အဖြူရောင်မင်းစုပ်တန်ရဲ့အမဲရောင်မင်းစုပ်တန်လေးရဲ့အဲ့တော့တကယ်လို့ကိုကစာရွက်ကိုအဖြူဘက်ကိုသွားခြင်းနဲ့အရောင်နေတန့်ခြင်းနဲ့ဆိုရင်တော့အဖြူရောင်မင်းစုပ်တန်လေးကိုယူပြီးတော့မှစာရွက်ရဲ့အစွန်းထင်းတွေဖြစ်နေတဲ့နေရာအညစ်ပတ်ဆုံးနေရာလေးမှာကလစ်ထောက်ပေးလိုက်တာနဲ့စာရွက်ကဖွေးတန်သွားမယ်ပေါ့နော်အဲ့တော့စလုံးလေးတွေကိုပြန်ပြီးတော့မဲခြင်းနဲ့ဆိုရင်တော့အမဲရောင်မင်းစုပ်တန်လေးကိုယူပြီးတော့စာရွက်ရဲ့အဖြူဆုံးနေရာလေးမှာကလစ်ထောက်လိုက်တယ်ဆိုရင်တော့အခုလိုမျိုးကျွန်တော်တို့စာရွက်ကစလုံးလေးတွေကတိတာထင်ရှားလာမှာဖြစ်ပါတယ်အဲ့တော့ဒီမှာကျွန်တော်တို့ကကလစ်ထောက်လိုက်တာနဲ့တပြိုင်နက်သူတို့တွေရဲ့အနေထားလေးတွေမကြိုက်ဘူးဆိုရင်ကျွန်တော်တို့ဒီမှာအတိုးအလျှော့လေးတွေလုပ်ပြီးတော့လည်းပြန်ပြီးတော့ပြင်ပေးလို့ရတယ်အဲ့တော့ကိုယ်စိတ်တိုင်းကြလေးချိန်ပြီးသွားပြီဆိုရင်တော့ okay နေလိုက်ပါမယ်ဒါဆိုရင်ဒီပုံစံလေးကအဆင်ပြေသွားပြီပေါ့နော်အဲ့တော့ဒီရဲ့အနေထားလေးကိုကျွန်တော်တို့မကြိုက်သေးဘူးထပ်ပြီးတော့ပြင်ချင်တယ်ဆိုရင်အစောနောက်ကနီလန်လေးတွေရဲ့ဒိုင်ဖေတာတွေကရှာပန်တွေကနေပြီးတော့အရှက်မနဲ့နည်းနည်းလေးစလုံးလေးတွေကိုတိတာထင်ရှားအောင်ပြန်ပြီးပြုလုပ်မယ် hyper လေးတွေထည့်ကြည့်မယ်ပြီးမှကျွန်တော်တို့ကို print ထုတ်မဲ့ A4 စာရွက်ဒါမှမဟုတ် legal စာရွက်လေးတွေကိုဆွဲထည့်ပြီးတော့အလွယ်တကူ print ထုတ်လိုက်လို့ရသွားပြီဖြစ်ပါတယ်ဒါဆိုရင်တော့ကျွန်တော်တို့ Photoshop နဲ့စာရွက်သက်နဲ့နီလန်လေးကိုအားလုံးနားလည်လောက်မယ်လို့ထင်ပါတယ်ဒီရဲ့သင်ခန်းစာလေးကအားလုံးအတွက်လည်းရန်အကျိုးရှိမယ်လို့ထင်ပါတယ်ဒါလေးကိုကျွန်တော်တို့ကိုယ်ကိုယ်တိုင်လက်တွေ့လိုက်ပြီးတော့မှလေ့ကျင့်ကြည့်ပေးပါအကယ်၍ကိုယ်ကိုယ်တိုင်လေ့ကျင့်ကြည့်တဲ့အခါမှာကျွန်တော်တို့မရတဲ့နေရာလေးတွေရှိတယ်ကျွန်တော်သင်ပေးတာနားမလည်လိုက်တဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်ကိုပြန်ပြီးတော့မေးမြန်းပေးလို့ရပါတယ်အကယ်၍ကိုယ်ကိုယ်တိုင်လေ့ကျင့်ပြီးသွားပြီကိုလည်းအမှန်တကယ် Photoshop နဲ့စာရွက်တွေကိုတန့်တက်နေပါပြီဆိုရင်တော့ဒီသင်ခန်းစာရဲ့ comment လေးမှာ DONE done ဆိုပြီးတော့ရေးခဲ့ပေးပါအောင်ခင်ဗျာအကယ်၍ဒီမိတ်ဆွေကPhotoshop ကိုစိတ်ဝင်စားတယ် Photoshop နဲ့ကျွန်တော်တို့ design တွေဆွဲတယ်ပုံတွေပြင်ရတာတွေface ရက်တောင်လေးတွေကျွန်တော်တို့ design ပြုလုပ်ရတာလေးတွေကျွန်တော်တို့ဝါသနာပါတယ်ဆိုရင်တော့ကျွန်တော်ဖွင့်ပေးထားတဲ့ Photoshop သင်တန်းလေးကိုတက်ရောက်လို့ရပါတယ်သင်တန်းကြီးကလည်း1000ကျပ်ပဲကျမှာဖြစ်ပါတယ်ကျွန်တော်က online ကနေပြီးတော့သင်ကြားပေးတာဖြစ်တဲ့အတွက် Facebook private group မှာသင်ခန်းစာ record video file လေးနဲ့သင်ကြားပေးသွားမှာဖြစ်ပါတယ်အဲ့တော့ Photoshop ကိုကျွန်တော်တို့ဘာပြုလုပ်နည်းညာပြုလုပ်နည်းဆိုတာတဲ့Photoshop ကိုကျွန်တော်ကအခြေခံ2အသုံးပြုနည်းတွေကနေစပြီးတော့မှဓာတ်ပုံပြင်တာတွေ face ရတောင်ပြုလုပ်တာတွေ voucher design တွေ public တွေ business card တွေပေါ့နော်ပြီးရင် license ဓာတ်ပုံအမြန်ပြုလုပ်တဲ့နည်းလမ်းတွေဒါတွေအားလုံးကျွန်တော်ကPhotoshop နဲ့ပြုလုပ်လို့ရတဲ့ design မှန်သမျှကိုကိုယ်တိုင်အသုံးချပြုလုပ်တတ်အောင်အခြေခံနဲ့စပြီးတော့မှကျွမ်းကျင်တဲ့အထိကျွန်တော်အသေးစိတ်သင်ကြားပေးထားတာဖြစ်ပါတယ်အကယ်၍ကိုက online နဲ့ပြီးတော့အမြဲမလေးလာနိုင်ဘူးဆိုတဲ့သူတွေအတွက်လည်းအဆင်ပြေအောင်သင်ခန်းစာတစ်ခုချင်းစီတိုင်းကို download ဆွဲပြီးတော့မှလည်း AAC နဲ့လေ့လာလို့ရပါတယ်ပြီးရင်ကျွန်တော်စာအုပ်လေးကိုလည်း PDF file လေးနဲ့တင်ပေးထားတာဖြစ်တဲ့အတွက်စာအုပ် PDF file လေးရဲ့တင်ပေးထားတဲ့သင်ခန်းစာ video file လေးတွေကိုတွဲပြီးတော့မှလေ့လာတယ်ဆိုရင်တော့ကိုယ့်အတွက်ပို့ပြီးတော့မှထိရောက်မှုရှိမှာဖြစ်ပါတယ်အကယ်၍သင်တန်းလေးတက်ချင်တယ်ဆိုရင်လည်းကျွန်တော်ရဲ့ Facebook page messenger ကနေပြီးတော့တစ်ဆင့် Photoshop သင်တန်းလေးတက်ရောက်ချင်လို့ပါဆိုပြီးတော့မှကျွန်တော်စီလာပြီးတော့မှသင်တန်းအပ်လို့ရပါတယ်အားလုံးအဆင်ပြေကြပါစေကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းနာလိုက်ပါမယ်ခင်ဗျာ